အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့စာရေးဆရာမဒေါက်တာမတ်တင်ဝင်းပညာရေးတက္ကသိုလ်ရေးသားထားတယ်။ရာဇဝင်တဲကမေမတာစာအုပ်မှာမိဖုရားရှင်ဘုမေရဲ့အကြောင်းဖတ်ပြပေးမှာဖြစ်ပါတယ်ရှင်။အားလုံးပဲနားဆင်ခံစားပြီးကြပါအောင်ရှင်။ဗရီတရစ်ခေတ်မှာတပ်ဦးစံပိုင်းဘုရင်ဟာအရာရာပိုင်ဆိုသူအာနာရှင်ဖြစ်ပါတယ်။သူအုပ်စိုးတဲ့နိုင်ငံနဲ့တကွာတရှိတတ်မဲ့ဟူသမျှကိုဘုရင်ကပိုင်ပါတယ်။ဘုရင်ဟာအရှင်သခင်ဖြစ်ပြီးကြံတဲ့သူဟူသမျှကိုတော့ကျွန်ရဲလို့မှတ်ယူပါတယ်။အဲ့ဒီလိုဗရီသရစ်ခေတ်ကမိဖုရားများအဖြစ်ရာဇဝင်မှာစတင်ခံကြသူများဟာလည်းကိုယ်ပိုင်ဘဝထက်ဘုရင်ပိုင်ဘဝမှာနေရကြရပါတယ်။သူတို့ဟာဘုရင်ကိုအမိပြုပြီးနေရတော့သူတို့ဘဝအတက်ကြဟာဘုရင်နဲ့ဓာတ်ရိုက်ဆက်ဆက်နေပါတော့တယ်။သဘောထားကြီးတော့တော်တဲ့မှန်ကန်တော့မိမိကိုချစ်မြတ်လို့တော့ဘုရင်များရဲ့မိဖုရားများကတော့ဘဝဟာအချိန်ဤကောင်းတတ်ပါတယ်ရက်ဆက်တော့အမျက်ဆောင်တော့မန်ကြီးတော့ဘုရင်တို့ရဲ့မိဖုရားများဟာအချိန်ဤဆိုးများနဲ့ရင်ဆိုင်ရတတ်ပါတယ်ဘုရင်ရဲ့ချစ်ခင်မြတ်လို့ခြင်းကိုလက်လွတ်ဆုံးရှုံးခံရပြီဆိုရင်လေမိဖုရားတွေရဲ့ဘဝဟာဘေးမကင်းဖြစ်တတ်ပါတယ်ကျမဟာအင်းဝါခိရာဇဝင်တဲကရှင်ဖို့မယ်အကြောင်းကိုဖတ်မိတဲ့အခါတနာချင်းကြီးစွာဖြစ်ရပါတယ်ရှင်ဖို့မယ်ဟာမာနကြီးတယ်ကောက်ချစ်တယ်လို့ရာဇဝင်မှာစာတင်ထားလျက်သားနဲ့ဘာလို့တနာရတာလဲလို့မေးရင်တော့ကိုပိုင်ဘဝမရှိရှာလို့ပဲလို့ဖြေရပါမယ်မင်းဆက်ငါးတွေရှင်ဖို့မယ်နန်းလေတင့်တီတာဆိုတဲ့ကဝီလက္ခဏာတပ်ပုံစရာရဲ့စာကြိုးအတိုင်းမင်းဆက်50တိုင်မိဖုရားမြောက်ချင်းခံရသူအဖြစ်ရှင်ဘိုးမယ်အကြောင်းကိုရာဇဝင်ထဲမှာဖတ်ရှုရပါတယ်။ရှင်ဘိုးမယ်ဟာမင်းကြီးစာတော်ကဲရဲ့နှမတော်စောမြတ်နဲ့တင်ကတူစောနောင်တို့ပေါင်းဖက်ရာမှာဖွားမြင်သူတင်ကတူငယ်ရဲ့သမီးဖြစ်ပါတယ်။ရှင်ဘိုးမယ်နဲ့ပထမဆုံးလက်ဆက်ခဲ့သူမင်းကြီးကောင်ဟာရှင်ဘိုးမယ်နဲ့ဆိုရင်ဦးလေးတော်သူဖြစ်ပါတယ်။မင်းငောင်ကွယ်လွန်တဲ့အခါနန်းတက်ခဲ့သူစင်ဖြူရှင်တရားသူကလည်းသူ့ရဲ့မိတွေးတော်သူရှင်ဖို့မယ်ကိုလက်ဆက်ပြီးမိဖုရားမြောက်ခဲ့ပါတယ်။တရားသူကွယ်လွန်တဲ့အခါမှာလည်းမင်းလာငယ်ကလေးကြေးတောင်ညိုနဲ့မုံညင်းတို့တို့ဟာရှင်ဖို့မယ်ကိုဆက်လက်မိဖုရားမြောက်သူများဖြစ်ကြပါတယ်။အဲ့ဒီလိုမင်းငါးဆက်မိဖုရားမြောက်ခြင်းကိုခံရတဲ့အကြောင်းရင်းများဟာသူလက်ဆက်ခဲ့တဲ့မင်းများရဲ့တတန်းတူမှုနန်းနှွေးရေးရှုပ်ထွေးမှုမင်းမြောင်မင်းလွဲများသည့်မြန်ဆန်မှုတို့ကြောင့်ဖြစ်ပါတယ်။ပထမဆုံးမိဖုရားမြောက်သူမင်းကောင်ဟာအသက်28အရမှနန်းတက်ခဲ့သူဖြစ်ပြီးနန်းဆန်သက်21နှစ်သာရှိပါတယ်။အသက်49နှစ်မှကွယ်လွန်ပါတယ်။သူရဲ့သားစင်ပြူရှင်တီဟသူကတော့အသက်28နှစ်မှနန်းတက်ပြီးနန်းသက်၄နှစ်ပဲရှိပါတယ်အသက်32နှစ်မှာရန်သူနဲ့ရင်ဆိုင်တိုက်ခိုက်ရင်ကြာဆုံးသွားပါတယ်သူရဲ့သားတော်မင်းလာငယ်ဟာဖခင်စစ်ပွဲမှာကြာတဲ့အချိန်မှာအသက်9နှစ်သာရှိပါသေးတယ်မူးမတ်များကနန်းတင်ပြီးရှင်ဘရင်လှုပ်ခိုင်းလို့သာရှေ့တုန်းအရာရှင်ဖို့မယ်ဟာမိဖုရားဖြစ်ခဲ့ရတာပါအဲ့ဒီမင်းကလေးဟာနန်းဆက်သက်3လအရာမှာအစိမ့်မိပြီးကွယ်လွန်ခဲ့ပါတယ်မင်းလာငယ်ရဲ့နောက်နန်းတက်သူကတော့ကလေးကြီးတောင်ညိုဖြစ်ပါတယ်သူဟာအသက်41နှစ်မှာနန်းတက်ခဲ့ပြီးနန်းဆန်သက်9လမြတာရှိပါတယ်စစ်ပြေးရင်လမ်းမှာရုတ်တရက်နာပြီးကွယ်လွန်ခဲ့ပါတယ်မိဖုရားအဖြစ်ရှင်ဖို့မယ်ကိုနောက်ဆုံးကောက်ယူသူကတော့မုံညင်းတို့ဖြစ်ပါတယ်အသက်48နှစ်မှာနန်းတက်ပြီးနန်းဆန်သက်73နှစ်ရှိသူဖြစ်ပါတယ်အသက်60မှာကွယ်လွန်ခဲ့ပါတယ်ရှင်ဖို့မယ်နဲ့လက်ဆက်ခဲ့တဲ့မင်းများရဲ့တက်တန်းနဲ့ကွယ်လွန်ကြပုံကိုအခုလိုအကြမ်းမြင့်ကြည့်လိုက်ရင်တော့အဲ့ဒီခေတ်ကနိုင်ငံရေးအခြေအနေဟာမတည်ငြိမ်ဘူးဆိုတာသိနိုင်ပါတယ်ရှင်ဖို့မယ်ရဲ့ဘဝကိုသိနိုင်မှုသူ့ရဲ့ရုန်းကန်မှုများကိုသိနိုင်မှုအတွက်ရာဇဝင်ကိုအကျယ်တဝင့်လေ့လာဖို့လိုအပ်ပါတယ်ရာဇဝင်မှာရှင်ဖို့မယ်ဘယ်ရွယ်မှာမိဖုရားဖြစ်တယ်ဘလို့အစင်းကြံရင်နဲ့ပြည့်စုံနေဆိုတာတော့ရေးထားတာမတွေ့ရပါဘူး
မှန်းကြည့်ရမှာဖြစ်ပါတယ်။မင်းကောင်ဟာနန်းတက်ပြီးနောက်တစ်နှစ်ကြာမှရှင်ဖို့မယ်ကိုမိဖုရားကောင်မြောက်ပါတယ်။မင်းကောင်နန်းတက်တော့28နှစ်ရှိပါပြီ။မင်းကောင်ရဲ့အဖေတူမိခွဲအကိုသူ့အရင်နန်းတက်ခဲ့တဲ့စင်ပြူရှင်တရဖျားမှာကြီးတောင်ညိုလို့ခေါ်တဲ့ဒါတပါရှိပါတယ်။သူဟာရှင်ဖို့မယ်ရဲ့စတုထမြောက်ခင်မွန်းဖြစ်လာမဲ့သူပါ။ရှင်ဖို့မယ်နဲ့ကြီးတောင်ညိုတို့ကငယ်စဉ်ကချစ်ခင်ဆုံးမကြဘူးတဲ့လို့ဆိုပါတယ်။အဲ့ဒီကြီးတောင်ညိုဟာမင်းကောင်ထက်ဆယ်နှစ်နှစ်ငယ်ပါတယ်။အဲ့ဒီတော့ရှင်ဖို့မယ်ကိုကြီးတောင်ညိုနဲ့ရွယ်တူထားပြီးစဉ်းစားရင်သူမရေပြားဖြစ်တဲ့အချိန်မှာ18နှစ်လောက်ရှိပြီလို့မှန်းဆနိုင်ပါတယ်။ရှင်ဖို့မယ်နဲ့ကြီးတောင်ညိုနှစ်ဦးလုံးကမင်းကြီးစွာတော်ကရဲ့မြေးများဖြစ်ကြပါတယ်။ရှင်ဖို့မယ်မိဖုရားဖြစ်လာတဲ့အချိန်ဟာဟန်တာဝဒီနဲ့အင်းဝအကြာဖြစ်ပွားတဲ့စစ်ပွဲကြီးအရှိန်ပြင်းနေတဲ့အချိန်ဖြစ်ပါတယ်။အဲဒီတော့ရှင်ဖို့မယ်ရဲ့ကိုကြီးကိုယ်တော်များဟာစစ်ပွဲနဲ့ဓာတ်ရိုက်ပတ်သက်နေပါတယ်။မင်းကောင်ဟာတာယာဝဒီဘရင်ရာဇာတိရွင့်နဲ့စစ်ပြိုင်မှုအောက်မြန်မာနိုင်ငံကိုကိုယ်တိုင်ချီတက်ပါတယ်။အဲ့လိုစစ်ချီရဲ့အခါမှာအင်းဝကိုမျိုးသားမြောက်လောက်သာထားပြီးမင်းညီမင်းသားမင်းသမီးများမိဖုရားများပါမကျန်စစ်ချီရာကိုလိုက်ကြရပါတယ်။အဲ့လိုနီးနဲ့စစ်ချီလာတာကတော့အဲ့ဒီခေတ်ရဲ့ထုံးစံဖြစ်ပါတယ်။မင်းကောင်ဟာစီရင်မှာရှုံးနေတဲ့အတွက်အလင်းမြန်ပြန်ပြီးစုတ်ခွာရပါတယ်။အဲ့လိုစုတ်ခွာတဲ့အခါမှာရှင်ဖို့မယ်ဟာသူ့ရဲ့စင်ပေါ်ကကျပြီးကျန်ခဲ့ပါတယ်။ရှင်ဖို့မယ်ကြတဲ့နေရာဟာချောင်းတစ်ခုနားမှာဖြစ်တဲ့အတွက်သူဟာကျူဝင်နေကြမှာပုံပြီးကဲမဲ့သူကိုစောင့်စားနေခဲ့ပါတယ်။မင်းကောင်ရဲ့တက်များဟာအပြင်းဆုတ်ခါသွားကြပါပြီ။နောက်ဆုံးမှာအသွားနှီးလွန်းလို့ကြံနေရတဲ့ဆင်ကတော့ရဲမြက်စွာလို့ခေါ်တဲ့ဆင်ဖြစ်ပါတယ်။အဲဒီဆင်မှာဆင်ကဲဆင်ဦးစီးနဲ့ကုံလယ်စီးတို့ပါပါတယ်။သူတို့ဟာစစ်နောက်ဖျားကနေပြီးလိုက်လာတဲ့ရန်သူများကိုပြန်ပြီးတွန်းလှန်ရင်းစုတ်ခွာလာနေပါတယ်။ရှင်ဖို့မယ်ဟာရဲမြက်စွာသူ့နားကိုဖြတ်သွားတော့အော်ခေါ်ရှာပါတယ်။မိဖုရားရဲ့အော်တန်ကြားပြီးရဲ့နောက်သူ့ကိုကယ်ကြရမယ့်အချိန်မှာစင်ကဲဟာငါတော့တီဘေးရောက်ပြီးမင်းတရိထားပါလို့စင်ဦးစီးကိုလမ်းပြောလိုက်ပါတယ်။အကြောင်းကဒီလိုပါ။မိဖုရားကိုသူတို့တွေ့လျက်နဲ့မကယ်ရင်နောက်ကလိုက်တဲ့ရန်သူလက်ထဲမိဖုရားရောက်သွားမှဖြစ်ပါတယ်။တနေ့မှစစ်ပြင်းရင်အဲ့ဒီအကြောင်းကိုမင်းကောင်ပြန်ပြီးသိနိုင်ပါတယ်။အဲ့ဒီခါမှစင်ကဲတီးပေးရောက်မှဖြစ်ပါတယ်။ကဲပြန်ရင်ကောတယ်။မင်းကောင်ကသူ့ပိုင်နဲ့ဗန္နာဖြစ်တယ်။မိဖုရားနဲ့စင်ကဲကိုမတင်ငါဖြစ်လာရင်စင်ကဲတေရပြီးရောက်ပါအောင်မယ်။ဒါကြောင့်စင်ခဲအားစင်ဦးစီးကိုတိုင်တည်တာဖြစ်ပါတယ်စင်ခဲနဲ့စင်ဦးစီးဟာရှင်ဖို့မယ်ကိုစင်မော်တင်ပြီးကယ်ခဲ့ပါတယ်ကုံလယ်စီးဖြစ်သူကိုလမ်းလျှောက်သွားစီပါတယ်သူတို့ဟာနောက်ကလိုက်လေတဲ့ရန်သူများကိုပြန်လည်တိုက်မနေတော့ဘဲခက်မြန်မြန်စုတ်ခွာခဲ့ကြပါတယ်လမ်းမှာရက်နာတဲ့အခါတိုင်းမိဖုရားကိုတစ်ပင်ပေါ်လင်းစင်ထိုးပြီးအိပ်စီပါတယ်စင်ခဲနဲ့စင်ဦးစီးကတော့မြေပြင်မှာပဲအိပ်ပါတယ်။ရွာများမှာဆိုရင်မိဖုရားကိုအိမ်ပေါ်မှာအိပ်စီပြီးစင်ခဲနဲ့စင်ဦးစီးဟာအိမ်အောက်မှာပဲအိပ်ပါတယ်။အဲ့ဒီလောက်ကိုကင်းကင်းရှင်းရှင်းနဲ့မင်းပန်နာကိုစောက်လျှောက်ပါတယ်။မင်းကောင်ဟာအင်းဝကိုပြန်ရောက်တော့လွန်စွာစိတ်ဆင်းရဲရပါတယ်။မင်းရဲ့ကြော်စွာရဲ့မိခင်ရှင်မိနောက်ကိုရန်သူများဖမ်းမိတယ်ဆိုတာသတင်းရပါတယ်။ရှင်ဖို့မယ်ရဲ့တရင်တော့မရပါဘူးအဲ့ဒါကြောင့်မြင်းတီကျော်တွေကိုနှစ်ကြိမ်တိုင်တိုင်လွတ်ပြီးစုံစမ်းခဲ့ပါတယ်ဒုတိယအကြိမ်မှာစင်တော်ရဲမြက်စွာနဲ့ပြန်လာပြီးဆိုတာသိရပါတယ်မိဖုရားပြန်ရောက်တာနဲ့မြို့ပြင်ကတနေရာမှာတဲနံထိုးပြီးခေါင်းလျှော်ရေချိုးလှုပ်စီပါတယ်ပြီးတော့မှအမွှေးနဲ့သာလိမ့်ပြီးနန်းတွင်သူပြန်ဝင်စီပါတယ်မင်းကောင်ဟာအများရှိမှာသူ့မိဖုရားနဲ့တကွစင်ကဲစင်ဦးစီးတို့ကိုဘယ်လိုလာခဲ့ကြတယ်ဆိုတာမေးမြန်းပါတယ်။စင်ကဲစင်ဦးစီးတို့ရဲ့ထွက်ချက်နဲ့သူ့မိဖုရားရဲ့ထွက်ချက်ကိုက်ညီပြီး
အစွန်းမရှိကြောင်းသိရတဲ့အခါကျမှစင်ကဲနဲ့စင်ဦးစီးကိုဆုလက်များပေးပါတယ်။စင်ကဲဟာစစ်ပွဲအတွင်းကမင်းခေါင်ရဲ့အသက်ကိုကယ်ခဲ့သူဖြစ်ပါတယ်။အခုလည်းမိဖုရားကိုကယ်ခဲ့ပြန်တယ်။အဲဒါကြောင့်သူ့အသက်ကိုနှစ်ခါခဲ့သူဖြစ်ပေတယ်လို့ချီးကျူးပြောဆိုပါတယ်။မင်းခေါင်ဟာအဲ့လိုဆုလက်ပေးပြီးအေးဆေးစွာနေထိုင်ခြင်းမရှိခဲ့ပါဘူး။မိဖုရားကိုအကြောင်းတင်တိုင်းအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးမေးတတ်ပါတယ်။စင်ကဲနဲ့စင်ဦးစီးကိုလည်းထပ်ပြီးစစ်ဆေးပြန်มาသေးတယ်။သူတို့ကအသေးချာတင်လျှောက်ပြန်တော့လေစိတ်အေးပြီးစုတွေထပ်ပေးပြန်มาတယ်။ဒါပေမဲ့သူ့စိတ်ထဲမှာမတင်ငါစိတ်ဝင်နေပြီဖြစ်ပါတယ်။ဒီနေ့မှာရှင်ဖို့မယ်ဟာမင်းနဲ့အတူနေရင်ကွမ်းတီးစိတ်တဲ့အခါကွမ်းညက်လက်မှာထီမိတော့"အိုးစင်ကဲကယ်ပါ"လို့ရောင်လိုက်မိပါတယ်။မတင်ငါစိတ်ကြီးမားနေတဲ့မင်းကောင်ဟာစစ်စေးမင်းမြန်ချင်းပညာရှိတို့နဲ့တိုင်ပင်ချင်းစတဲ့အမှုတွေဘာမှမပြုဘဲစင်ကဲကိုတက်စီခဲ့ပါတယ်။နိုင်ငံနဲ့တကွာတက်ရှိတက်မဲ့ကိုအစိုးရတဲ့မင်းဖြစ်သူမင်းကောင်ဟာသူ့စိတ်ကိုတော့သူအစိုးမရပါဘူး။အဲ့ဒီတော့စင်ကဲမှာအပြစ်မရှိဘဲအသေးစိုးနဲ့တည်ရရှာပါတော့တယ်။ရှင်ဖို့မယ်ဟာသူရောင်လိုက်တဲ့အတွက်စင်ခဲတည်ရတယ်ဆိုတော့တဲထန်စွာငိုတယ်လူးလိမ့်နေသူဟာစင်ခဲကိုတဦးထုံစင်းမောင်နှမအရင်လိုချစ်ခင်နေသူ့အသက်ကိုကယ်ခဲ့တဲ့ဂျေဇုရှင်ကလည်းမြေထုလိုကြီးမားတယ်စသည်ဖြင့်ရည်ရွယ်ရင်အိန္ဒြေပြတ်လောက်အောင်လွန်စွာပူပန်တော့ကရောက်ရတယ်လို့ရာဇတီတွေအရေးတော်ပုံချမ်းမှာဆိုပါတယ်ရှင်ဖို့မယ်ကိုတနာစရာကောင်းတယ်လို့ကျမအဲ့ဒါကြောင့်ပြောခဲ့ခြင်းဖြစ်ပါတယ်။ तू ဟာ तू ပိုင်ဘဝ तू ပိုင်ဆုံးဖြတ်ချက်နဲ့နေထိုင်လုပ်ကင်ခွင့်မရခဲ့လို့အခုလိုနင့်နင့်တီးတီးကြေကွဲစရာအဖြစ်နဲ့ကြုံရတဲ့အခါမှာ तू ကိုယ်ပိုင်မဟုတ်ဘူးလို့ဆိုရမယ်ဘဝကလေးတောင်မှတည်သွားနိုင်ပါတယ်။အဲ့လိုရှင်ဖို့မယ်ဟာမင်းခေါင်ရဲ့မိဖုရားအဖြစ်အနှစ်20လုံးလုံးနေခဲ့ရပါတယ်။မင်းကောင်ကွယ်လွန်တဲ့အခါမှာတော့သူ့ရဲ့သားတော်စင်ပြူရှင်တီဟာသူနန်းတက်ခဲ့ပါဗါတယ်။အဲ့ဒီမင်းဟာရှေထုံးဆန်တဲ့အညီခမီးတော်ရဲ့မိဖုရားရှင်ဖို့မယ်ကိုမိဖုရားအဖြစ်ဆက်လက်သိမ့်ပိုက်ခဲ့တယ်လို့ဆိုပါတယ်။တကယ်တော့ထုံးဆန်မှုတွေမကမယ်မထင်ပါဘူး။သူကိုယ်တိုင်ကလည်းရှင်ဖို့မယ်ကိုမျက်နှာပုံရပါတယ်။ဘာကြောင့်လဲဆိုတော့ရှင်ဖို့မယ်နဲ့သာအနေများပြီးအင်းရှိမင်းသားဘဝတွေကစုံဖက်ခဲ့တဲ့မိဖုရားကြီးကိုမိထားတယ်လို့ရာဇဝင်မှာပါပါတယ်။အဲဒါကြောင့်မိဖုရားကြီးကဖျားတဲ့မှာတစောင်းဆောက်ပြီးအဲ့ဒီတစောင်းမှာပဲသွားနေလိုက်တဲ့အတွက်မိဖုရားကြီးကိုတစောင်းရှင်လို့သာခေါ်ကြတယ်လို့ဆိုပါတယ်။အဲ့လိုမင်းတစ်ပါးကနောက်တစ်ပါးပြောင်းကြည့်တိုင်အောင်မျက်နှာချင်းခံရတဲ့ရှင်ဖို့မယ်ဘဝตายရတယ်လို့ထင်မှားပါတယ်။စင်ပြူရှင်တရားသူဟာခမဲတော်လက်ထက်ကမပြီးသေးတဲ့စစ်ပွဲကိုဆက်ပြီးနှွှဲရပါတယ်။ဟန်တာဝတီဘက်မှာလည်းခမဲတော်ရာဇာတီဖြင့်မရှိခင်ကတည်းကညီနောင်များမညီမညွတ်ဖြစ်လာပါတယ်။အဲ့ဒီလိုနဲ့တိုက်ရိုက်ခိုက်ရနေပါလာပြီးစင်ပြူရှင်နဲ့စစ်ပြေငိမ့်လိုက်ဖို့စီမံကြပါတယ်။ဟန်တာဝတီမင်းများဘက်ကသူတို့ရဲ့နှမတော်ရှင်စောဘုကိုစင်ပြူရှင်မဲလက်ကိုဆက်တလိုက်ပါတယ်။အဲဒီလိုနဲ့ဗရေတရစ်တွေစားခဲ့တဲ့အနှစ်40ဆစ်ဟာသူတို့အချင်းချင်းတမိယောက်ဖများတော်ဆက်လိုက်ကြခြင်းကြောင့်ပြီးဆုံးသွားခဲ့ပါတော့တယ်။စင်ပြူရှင်ဟာအင်းဝကိုရောက်တဲ့အခါမှာတော့အစောပိုင်းကတစောင်းရှင်မိဖုရားကိုပြစ်ပယ်ခဲ့တယ်လို့အခုခါမှာရှင်ဖို့မယ်ကိုပြစ်ပယ်ခဲ့ပါတယ်။သူဟာမိဖုရားအသေးဖြစ်သူရှင်စောဘုကိုသာအရေးပေးခဲ့ပါတယ်။ရှင်ဖို့မယ်ဟာအဲ့လိုအပြစ်ပေခံရတာနဲ့အကောက်ကြံပြီးရန်သူများနဲ့ဆက်တွေ့ခဲ့ပါတယ်။အဲ့လိုဆက်တွေ့နိုင်ခဲ့တာလေရှေကြာလာတဲ့စစ်ပွဲကြီးကြောင့်အင်းဝဟာအင်းအားလျော့ပါလာပြီးပုံကန်ကြသူများအားပြန်ကြသူများရှိနေနေပြီဖြစ်ပါတယ်။အဲ့ဒီလိုရှင်ဖို့မယ်ကခေါ်လို့လာရောက်တိုက်ခိုက်ကြသူများရဲ့လက်ချက်နဲ့စင်ပြူရှင်ကြဆုံးခဲ့ပါတယ်။လာရောက်တိုက်ခိုက်ကြသူများကိုတော့အင်းဝါကအမှုမတ်များကတွန်းလှန်တိုက်ခိုက်လိုက်ပါတယ်။စင်ပြူရှင်ရဲ့အရာရာကို
သူ့ရဲ့သားအသက်9နှစ်သာရှိသေးတဲ့မင်းလာငယ်ကိုအနှင်းခဲ့ပါတယ်။အဲ့ဒီတုန်းကရှင်ဖို့မယ်ကကန့်ကွက်ခဲ့ပါသေးတယ်။မင်းခေါင်အရင်နန်းတက်ခဲ့သူစင်ဖြူရှင်တရဖျားရဲ့သားတော်ကြီးကြီးတောင်ညိုဟာကလေးမျိုးစားအဖြစ်ကလေးမှာရှိနေပါတယ်။သူ့ကိုနန်းတင်မှုကောင်းတယ်လို့အဆိုပြုခဲ့ပါတယ်။ဒါပေမဲ့မင်းလာငယ်ကိုသာနန်းတင်ခဲ့ကြပြီးရှင်ဖို့မယ်ဟာထုံးစံအတိုင်းမင်းလာငယ်ရဲ့မိဖုရားဖြစ်ခဲ့ပါတယ်။ဒီနေရာမှာနန်းတွင်ရဲ့အရှုပ်ထွေးကိုမြင်သာပါတယ်။စင်ဖြူရှင်ကိုလာရောက်တိုက်ခိုက်ကြသူများဟာရှင်ဖို့မယ်တိတ်တဆိတ်ခေါ်လို့လာခဲ့ကြသူများဖြစ်ပါတယ်။ဘယင်လဲသူတို့လက်ချက်ကြောက်ကြတယ်ဒါနဲ့တော့ရှင်ဖို့မယ်ကိုအရာမချနိုင်ကြဘူးအပြစ်မပေးနိုင်ကြပါဘူးနန်းတက်လာသူမင်းလာငယ်ဆိုတာတစောင်းရှင်မိဖုရားရဲ့သားတော်ဖြစ်ပါတယ်အဲ့ဒီတော့ရှင်ဖို့မယ်ဟာအရေးမတားလို့သာနေခြင်းနေမယ်အရေးရှုံးမုံမရသေးဘူးသူ့မှာလဲသူ့လူကောင်းရှိမယ်လို့ဆိုနိုင်ပါသေးတယ်ရှင်ဖို့မယ်ဟာမင်းလာငယ်နန်းတက်ပြီးနောက်ခလေးကသူ့ငယ်ချစ်ဖြစ်ခဲ့ဘူးတော့ကလေးကြီးတောင်ညိုကိုဆက်တွေ့ပြီးအင်းဝကိုခြစ်တက်လာစေခဲ့ပါတယ်ကလေးကြီးတောင်ညိုရောက်တဲ့အချိန်မှာမင်းလာငယ်အစိမ့်မိပြီးဆုံးမသွားခဲ့ပါတယ်ရှင်ဖို့မယ်ကိုကလေးကြီးတောင်ညိုကမိဖုရားမြောက်ပြီးနန်းတက်ခဲ့ပေမယ်အင်းဝကိုလာရိုက်တိုက်ခိုက်တဲ့မိုးညင်းတို့ကိုနိုင်အောင်သူမတိုက်နိုင်ခဲ့ပါဘူးဒီနေရာမှာကလေးကြီးတောင်ညိုအကြောင်းပြောစရာကလေးတွေရှိပါတယ်မင်းကိုတက်ရင်စင်းရဲသားတောင်မင်းဖြစ်နိုင်တဲ့ခင်မှာကလေးကြီးတောင်ညိုဟာမင်းဖြစ်ထိုက်သူအဖြစ်စည်ရင်းဝင်သူဖြစ်ပါလေသူဖခင်ဟာမင်းကြီးစာတော်ခဲရဲ့မိဖုရားကောင်းကြီးကမွေးတဲ့သားတော်ဖြစ်ပါလေမင်းကြီးစာတော်ခဲရဲ့အရာရာကိုဆက်ခံပြီး၅လအကြာမှာအထင်းတော်ငနောင်ဆန်ကလှုပ်ကြံလိုက်လို့ကွယ်လွန်ခဲ့ပါလေအဲ့ဒီအချိန်မှာကလေးကြီးတောင်ညိုဟာအသက်16နှစ်အရွယ်ရှိခဲ့ပါပြီသူဟာအဖေရိုက်ရာကိုမခံနိုင်ခဲ့တာအကြောင်းရှိပါတယ်။မင်းကြီးစာတော်ခဲမှာမိဖုရားငယ်တပါးကဖွားမြင်နေ။မင်းဆွေနဲ့ရှင်တိတ်တိတ်ကဥဆောင်ပြီးစည်ရေးရထီးနှံကိုတင်ပိုက်ခဲ့ပါတယ်။ပြီးမှမင်းခေါင်အမိနဲ့နန်းတက်စီခဲ့ပါတယ်။ကလေးကြီးတောင်ညိုနဲ့ပတ်သက်လို့ရာဇဝင်မှာတည်ရတဲ့အကြောင်းတွေကအကောင်းတွေပါပဲ။စကားကိုပြေပြေချီငံစွာပြောဆိုတတ်သူဖြစ်တယ်။စိတ်နှလုံးလဲတိမ်မွေးသူဖြစ်တယ်။အဲ့ဒါကြောင့်သူ့ကိုမင်းကောင်ကကလေးမျိုးကိုစားစီခဲ့ပါတယ်။သူဟာမင်းကောင်ရဲ့တမီးတော်နဲ့လည်းလက်ဆက်ခဲ့ပါတယ်။အဲ့ဒီလိုစိတ်နှလုံးကောင်းမွန်တဲ့ကလေးကြီးတောင်ညူဟာသူ့အနေနဲ့မျော်မှန်းထိုက်တဲ့ထီးနှံရေးကိစ္စမျိုးအင်းဝကိုချီတက်လာခဲ့ပေမဲ့စူခဲ့ပြီးသည့်အတိုင်းမိုးညင်းတို့ကိုမရှင်နိုင်တာမူရှင်ဖို့မယ်ကိုပါခေါ်ပြီးသူ့တက်များနဲ့အတူရခိုင်ဘက်သို့စုခွာသွားခဲ့ပါတယ်။လန်ခီးမှာကလေးကြီးတောင်ညိုမကြမ်းမမာဖြစ်ပြီးရုတ်တရက်တည်ဆုံးသွားခဲ့ပါတယ်။ရှင်ဖို့မယ်အနေနဲ့ထီးနှဲရီယာမှာတွင်ကျဲတဲ့ဘယင်ရေးပေးတဲ့မိဖုရားဖြစ်နိုင်ဖို့ကြိုးစားရင်ဆုံရှုံခြင်းနဲ့ဒူးသွားရခြင်းဖြစ်ပါတယ်။သူဟာအင်းဝကိုမပြန်မဲရွှေဆက်တော်မှာတက်ချပြီးနေခဲ့ပါတယ်။အစောပိုင်းကတော့မြန်မာနိုင်ငံအောက်ပိုင်းကမွန်တို့ဒေသကိုတွားဖို့အထိရှင်ဖို့မယ်စဉ်းစားခဲ့ပါတယ်။နောက်တော့သူတို့နဲ့ပါလာတဲ့စစ်သူကြီးတို့ကဗိသိက်ခံမိဖုရားတို့ကိုနောက်အဆက်ဆက်နန်းတက်တော်မင်းတို့ကအလေးအမြတ်ပြုရစမြဲဖြစ်ပါတယ်။အဲ့ဒါကြောင့်ဒီနေရာကစောင့်ပြီးအခြေအနေကိုကြည့်ပါအောင်လို့ဆိုပါတယ်။ဒါကြောင့်ရှင်ဖို့မယ်တက်ချနေခဲ့တာဖြစ်ပါတယ်။မကြခင်မှာပဲအင်းဝကိုတင်ပိုက်ပြီးစေဝတ်တစားမချွတ်ပဲဘိသိက်ခံသူမိုးညင်းမင်းတရားဟာရှင်ဖို့မယ်ကိုတခန်းတနာအခေါ်တော်လှုပ်ခဲ့ပါတယ်ရှင်ဖို့မယ်ဟာရွာတစ်ကြီးအရက်ကိုရောက်တဲ့အခါကောင်းစွာမကြမ်းမာပါဘူးရွာတစ်ကြီးကိုရှင်ဖို့မယ်စည်းလာတဲ့ရွှေလေးစိုက်တဲ့အခါမိုးညင်းမင်းကိုယ်တိုင်ဆင်းပြီးကြိုပါတယ်ခရီးရောစိတ်ရောပန်းမာလို့ကောင်းစွာမလန်းမဆန်းဖြစ်နေတဲ့ရှင်ဖို့မယ်ရဲ့လက်ကိုကင်ပြီးဤတာပါစာကျမ်းမာပါစာလို့မိုးညင်းမင်းကမေးလိုက်ပါတယ်ရှင်ဖို့မယ်ဟာမျက်နာကိုတစ်ဖက်လှည့်ပစ်လိုက်ပြီးကျွန်စော်နန်းတယ်လို့ဆိုလိုက်ပါတယ်မိုးညင်းမင်းတရားလို့တွင်လာသူဟာမိုးညင်းမျိုးကိုစားရတယ်တဒိုးဆိုသူ
သူရဲကောင်းစစ်သူကြီးဖြစ်ပါတယ်။အနှစ်40စစ်ပွဲမှာရွရွချွန်ချွန်တိုက်ခိုက်လို့ထင်ရှားသူတဦးဖြစ်ပါတယ်။မြန်မာတပ်များနဲ့မွန်တပ်များတွေ့ဆုံပြီးတစ္ဆာဆိုကြမယ်လို့စီစဉ်ကြတဲ့အခါတုန်းကမွန်ညင်းတို့နဲ့မွန်သူရဲကောင်းလကုံးအိမ်တို့ဟာအတွဲဖက်ဖြစ်ပါတယ်။လကုံးအိမ်ကခြေခွင်ပြီးတို့ကလက်ခွင်တယ်လို့ဆိုပါတယ်။သူတို့အတွဲကိုလူအများသဘောကျပြီးရင်မောနေကြစင်းမှာတတူးကလကုံးဝင်စီကဒီတစ္ဆာပြူပွဲဟာမှန်ကန်တဲ့ပွဲမဟုတ်ဘူးဆိုတာသိလိုက်ပါတယ်။အဲဒါကြောင့်မြမတက်မူးများကိုအကြောင်းကြားပြီးအသက်မတည်အောင်ပြန်ဆုပ်ခဲ့ကြပါတယ်။အဲ့ဒီအဖြစ်ကမင်းခေါင်လက်ထက်ကဖြစ်တာပါ။အဲ့ဒီတော့မင်းခေါင်ရဲ့မိဖုရားတစ်ပါးဖြစ်ခဲ့သူရှင်ဖို့မယ်အဖို့တတူးဟာကျွန်းစောနန်းနေသူဖြစ်နေပါတယ်။ကျမကတော့ရှင်ဖို့မယ်ရဲ့ကိုပိုင်ဘဝမရှိရှာတဲ့အဖြစ်ကြောင့်တနာနေရာကသူရဲ့ထက်မြက်တဲ့ဇယိုက်ကြောင့်နမြဲဆိုးရတာကိုလည်းစိတ်မကောင်းဖြစ်ပါတယ်။မိုးညင်းတို့နဲ့တွေ့ပြန်တော့စိတ်တဲ့အကြကြီးကြနိုင်လောက်အောင်အဖြစ်ဆိုးတွေဆုံးရှုံးမှုတွေကြောင့်ပျော့ပြားညင်သာနေတဲ့မာလီရဲ့မာနကဲမောက်ပြီးခက်ရဲရဲခက်ရိုင်းရိုင်းပြောလိုက်တာကိုအံ့ဩတကြီးဖြစ်သွားမိပါတယ်။ပရိတရိခိဆိုတာမင်းဖြစ်နေသူရဲ့သဘောမတွေ့လျင်ချက်ချင်းဂုတ်ပေါ်မှာဓာဝဲနိုင်သည်ခေဖြစ်ပါတယ်။အဲ့လိုအဖြစ်တွေကိုရှင်ဖို့မယ်ခါခါတီးတီးမြင်တွေ့ခဲ့ပူပါတယ်။မုံညင်းတို့ကနန်းတော်တွင်မှာตายာတဲ့အိမ်ဆောက်ပြီးရှင်ဖို့မယ်ကိုနေစေခဲ့ပါတယ်။မိဖုရားအဖြစ်လည်းတင်ပိုက်ခဲ့ပါတယ်။မုံညင်းတို့ဆိုတာကလည်းအစ်မတန်သဘောထားပြည့်ဝသူမင်းတစ်ပါးဖြစ်ပါတယ်။ရာဇဝင်များမှာမင်းကြောင့်ပါတယ်လို့မိဖုရားအကြောင်းများလည်းပါတတ်ပါတယ်အခုရှင်ဖို့မယ်အကြောင်းမှလည်းဒီလိုပါပဲမိုးညင်းတို့အကြောင်းသာသူကွယ်လွန်သည့်အထက်ရာဇဝင်ထဲမှာပါပါတယ်ရှင်ဖို့မယ်အကြောင်းကတော့ပါလာခြင်းမရှိတော့ပါဘူးကျမဟာရှင်ဖို့မယ်အကြောင်းကိုကောင်းတယ်ဒါမှမဟုတ်စိုးတယ်လို့မဝေဖန်လိုပါဘူးပရိသတ်ရိခေတ်မှာအုပ်ဆိုးသူပရိသတ်တွေများကပေါက်ပွားတဲ့မိမသားဖြစ်စီကိုပိုင်ဘဝမရှိချာကြပါဘူးပင်ကိုထမ်းမြက်စေသူမာနကြီးသူများဖြစ်ခဲ့လို့နန်းနွေးရေးအရှုပ်ထွေးများမှာကိုတိုင်ပါဝင်လှုပ်ရှားနိုင်ခဲ့သည့်တိုင်အောင်နမယ်ဆိုးနှင့်တွင်တက်ကြရဲဆိုတာကိုသာအလေးနက်တင်ပြလိုက်ပါတယ်